မင်္ဂလာပါဒီကနေ့သာနာနှစ်2568ခုနှစ်ကိုဇာတက်ကရ1386ခုကစုံလာဇန်းကစုံလာစုရှိရဒီနေ့ကြာပြီနိခုနှစ်2024ခုနှစ်မတ်လမေလ30ရက်နေ့ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့အားလုံးမင်္ဂလာပါဦးဇင်းဗုဒ္ဓဂုဏ်ကြီးဆရာတော်ဒီနေ့လိုက်လွင်ခြင်းအစီအစဉ်အနေနဲ့ကျူးစာပြီးတော့မိမလာတဲ့ကြာဦးဇင်းမြန်မာနိုင်ငံသားတိုင်းခံစားနေရတဲ့ဒုက္ခဒီကနေ့ပြီးတော့ဦးဇင်းလိုက်လွင်ပြလိုက်ပါတယ်ခနေ့လွင်မဲ့အကြောင်းများတော့ဦးဇင်းတို့မဟုတ်ဆရာတော်ဖျားကြီးရဲ့ပြိဿတမှုပတ်နဲ့ပတ်သက်လို့အားလုံးစိတ်မကောင်းခြင်းကြီးကဖြစ်ရတဲ့မင်္ဂလာပါအရှင်ဖျားဦးမလာကြီးဒါလေးတွေကိုလည်းကြည့်ရှုရဲတက္ကဓမ္မတွေဓမ္မမိတ်ဆွေအနေနဲ့ဆက်လက်ပြီးတော့ကြည်ကြည်ပြန့်ပြန့်ဒါနာပြုစိတ်နဲ့ရှင်းပြကြပါလို့ဒီနေရာပဲအရင်ဆုံးပြောကြားလိုပါတယ်ဒီနေ့ရန်ကုန်တိုင်းဒေသကြီးမှော်ပြီးခရိုင်မှော်ပြီးမြို့နယ်ဆက်တော့ဦးကရင်ယူစုကြည့်ပါဦးစံဗုဒ္ဓဂုဏ်ကျောင်းနေပြီးတော့လိုက်လွတ်မယ်ဆိုတဲ့အစီအစဉ်တိုင်းစတင်လွတ်နေပါတယ်ပွဲကပွဲဖြစ်နေတော့မြန်မာပြည်တိုင်းတန်ရဲ့ပွဲကြောင့်ဗံပြံကွယ်ပြိဿတမှုပတ်ကြီးဖြစ်သွားလေသတည်းတဲ့ဒါဦးစံတို့ရဲ့မကွေးပုံညောက်ကြီးဆရာတော်ဆရာတော်ဥပညာတိတိဘုလက်ရှိအကွေးမျိုးဗုဒ္ဓဂုဏ်ပုံညောက်ကြီးပြည့်စက်မှုပတ်သင်္นานကြီးဆရာတော်ရေးလိုက်တာပေါ့အောက်ကကွန်မန့်နေရာစိတ်ပြည့်စရာကြီးပါဖျားတဲ့အင်တာနက်လိုင်းနေမကောင်းတာတော့ VPN ခံပြီးတော့တုံးရပါလို့အရင်ပြောရမှာနောက်ဟိုငါအောင်ကျူပင်းဒါလေးဟိုတလုံးအမဒီဒီဒီကောင်အားသွင်းနေတယ်ဆိုတော့ဒီကနေ့ဦးစင်းမနက်ဖြန်ဆိုရင်တော့အဆိုတော်တခါကြီးမြန်မာပြည်သိန်းနံနဲ့ဦးစင်းချိန်ထားပါတယ်ပထမဆုံးဒါကိုပဲသတင်းပေးကြတာပါမနက်ဖြန်နေ့လေစွန်းစားပြီးလောက်တဲ့အချိန်ပေါ့တော်စောစောလာမယ်ဆိုလဲရတယ်ဆိုမဲ့သူ့မှာဒရိုင်ဘာရှားတယ်နောက်ပြီးကျွမ်းကျင်တဲ့ကားဆရာရှားမှာ ਨੇ သူ့ဒရိုင်ဘာနဲ့သူလာဖို့ဦးစင်းချိန်လိုက်ပါတယ်ပထမဆုံးဖြစ်စဉ်တော့ဒီလိုပါအမှန်နဲ့ရတဲ့ဥစဉ်လိုက်တွေလွန့်နေ။နောက်ကြတော့ဥစဉ်တို့ဒါဟာဘလို့ဖြစ်တာလဲပေါ့။ဒီပြဿနာရဲ့ဖြစ်စဉ်ကိုဥစဉ်တို့အတိအကျဟုတ်တယ်မင်းရောက်ပြရချင်။တိရဖို့ဥစဉ်ဘုဘုဖွဲ့ချုပ်ဥက္ကရာကြီးတခါကြီးဥအောင်နိုင်မြင့်စီကိုဦးစင်းဆက်သွယ်ပါတယ်။ခိုင်ကောင်နဲ့မြင်ရလဲတာနာအတွက်အများအားကြိုးစားနေတဲ့မကုတာနာအတွက်အရေးကြီးလိုအပ်နေတဲ့အချိန်မှာဦးစင်းအရင်တစ်ခါလဲခွင်းနေကြီးအာတော့ကနဲ့ပတ်သက်လို့လဲတွားရောက်ဆွေးနွေးခဲ့ပါတယ်။ဒီကနေ့မကုတာနာကိုလက်စစ်ကမ်းပြီးတော့မပြောက်ပြက်အောင်ချွေအားငယ်ငယ်ရေနောက်နောက်မဆူရဲအောင်အေးအေးယူပေးပါဖျားဆိုတာကဒီနေရာမှာမနေပြန်ကြရင်တော့သူနဲ့အပြန်အလှန်ဆွေးနွေးကြပြီးသားပေါ့တချို့ကလည်းအဲ့ဒါကဒီလိုထိုးတာဘလို့လို့တော့အာမောပန်ပြိထားလိုက်လိုအပ်မှတော့အဲ့လီအမောကအမြင့်တင်လာအဲ့ဒါအမြင့်ကိုတင်လိုက်အဲ့လိုကြီးအေးအေးနာခုံးတစ်ခုံးမဆွဲတင်လိုက်အာရာဒီဥရလည်းပြင်းပါတယ်ဆိုတော့ပထမဆုံးပြောချင်တာကတော့ဦးစင်းတို့အင်တာနက်လိုင်းတွေဒီကနေ့ VPN 1လေးလုံးသုံးတဲ့လူတွေအတွက်ခက်တယ်လို့ဖောင်ပြောကျင်လာတော့ဦးစင်းစီကိုပို့လာတဲ့ထဲကအဲပြတဲ့နဲ့အရာလေးတစ်ခုတော့ပြရမှာပေါ့အဲ့ဒါတော့ထားပါပဲမိဘကဘယ်သူရောက်မလဲအရင်ရောက်မလဲတဲ့
Tao, the mammy city, you don't build dinner. Taro, she the Garciaroga, eat the chin looks so dark, Kisaye. Within you die, I cannot me by it. Within a Sierra Marina, but then within a wang head than Adavan in it. Who is Sierra Marina? Within Pianle Bido. Don't that book at China. Yandavan, Macon, the Perman, looks it about. Time with Diana Badalua within you. Pujarebo. Tiniama, then the line Yamacono. El bebé recién nacido fue a Mequisario. You don't go, Janam. Tomadi, you know, Bula. Now, if they the Chimiali, Tomadi, Toto Tari, Tomadi, Suraga, Suna, and you chitti, Toto, or to Tomadi, the Tomau, do that. Oh, you look at the Nilo, where Dimiam Hope, a G down, Topia Tati, Tomadi, that. ที่หุสุจิมิดีธรรมะเดอนัตตารามะชีองค์ก็ทิฏฐิทาสิตะเพ่ขึ้นนี่ดีธรรมะเดอีปิสวนแล้วหมออมุยาเป็ดยนต์นี่ทั่วจอกญมาปีใต้ไหนธรรมะด้วยหุดีก็จนุตุตบอยาสุเนี่ยชุ่งชะกั่นกบาดีอะก่องดูอะก่องตะคู่อะมายีดาบ่ธรรมะเดหุดีหุเยชีธรรมะเดหุเยชีอีโตดอญมาปิใต้ไหนธรรมะเดโต เนี่ยมาเนาะไอ้ดิ้นน่ะอีธรรมะเดหูดีดุอาจนุตบอยะสุลินชุ่งชะกั่นกบาดีสรุปอุซึงอ่ะมะกุ่อภัยจุกจี้เอ่อุกระอีอู้อ่อนในเมสิโอแล่นไปแล้วเสร็จป่ะไกยนี่เนี่ยอุซึงสิโอปုံหลุผิดไปกูมาไม่ยะเลยไม่ติอินเทอร์เน็ต ไม่อยากพูดผิดโอเคอินเทอร์เน็ตไลน์เนี่ยไม่ย่าหรอกจ้ะรอซึนเสียVPNไม่ย่าเลยด้วยสารีอ่ะยောက်มาแล้วไม่รู้ผิดอยากอุตส่าห์ไอ้แค่มายောက်สามารถ365เนี่ย 2024ကိုရဲ့လေးလနှစ်ထောင်24လေးမှာဒါကြီးညီမပြည်ဒိန်းနံကမဟုတ်ဖွဲ့ချုပ်ဥက္ကဋ္ဌကြီးရှင်ညွှန်ပြီးတော့တိတရားသံများတရားအများကြီးစုတိဆိုနိုင်ရန်ဆိုတာလေဦးဇင်းအခုဒီမှာဦးဇင်းပြန်ပြမယ်ဒီဖုန်းတစ်လုံးမှာလာပြီးတော့မရောက်ဘူးဖြစ်နေတယ်အကုန်လုံးပို့တော့ပို့ထားတယ် internet line ကဒီကနေ့ဗီပီအန်တွေကဆွဖြုတ်ဖြစ်နေတော့ကြဗီပီအန်ကြောင့်မရောက်ဘူးလို့ပြောရတာမှန်ပါတယ်အဲ့တော့ဦးဇင်းပြန်ပြောက်အတွက်ခက်နေပါတယ်ဒါတော့အခုတို့ဦးဇင်းစီကိုပို့လာတဲ့ထက်ကရောက်ပြီးသားဟာလေးကိုကြားကျင်တာပါဘိုးဆရာတော်ဖျားကြီးဣမူလာမဖျားငငါကိုဆိုပြီးတော့တို့ El bebé recién nacido fue arrojado por una cantilada de 10.000 metros. Ahí le. Internet la línea mía. Solo, hello, se la idea acá más. Me voy a hacer un poco. Tengo un poco. Me voy a hacer un poco. Me voy a hacer un poco. Me voy a hacer un poco. Si ahora voy a hacer un poco. Tengo un poco. Tengo un poco. Tengo un poco. အများကြီးလက်ရှိသလိုအတက်ရွယ်ကြီးမြင့်ကြီးကျမ်းမာကြီးတွေနဲ့တိမ့်သိမ့်နေတဲ့အဖွဲ့တွေရဲ့စောင့်ရှောက်နေတာအချိန်နဲ့အမျှဒါနာအတွက်အဓိကလုံနေကြတာအများအတိမဟုတ်တော့တာဝကတွေအတိမဟုတ်ဓမ္မပိဒါဆရာတွေအတိပါပဲဆိုတော့ဦးဇင်းအခုဒီတဲကိုပို့ရကမှာအဲ့ရဲ့စာလေးကိုကြားချင်တာနောက်တိကျမှာပဲဦးဇင်းထပ်ပြီးတင်လိုက်ပါမယ်ဘာလို့အင်တာနက်လိုင်းမရတော့ကြတော့အကုန်လုံးမရတော့ ไอ้ประมาณเดียวจินาတော့ဥရ아이ကိုဆွေးနွေးတဲ့အခါမှာဥရ아이ကရှင်ပြမဟုတ်ဆရာတော်ပြရဲ့မူတိုင်းမှာတပည့်တော်တို့ကတော့ကောင်းမယ်ဆိုပြီးတော့တပည့်တော်ကိုယ်တိုင်မတွေ့ဘူးတပည့်တော်လက်မှတ်ထိုးလိုက်ပါတယ်ပြေးလိုက်ပါတယ်အဲအမှန်တမ်းယုံရင်ကျန်တဲ့စကားတွေရဲ့ဥစဉ်တို့ဘာပြောဗုဒ္ဓဘာသာဝင်အချင်းချင်းဖြစ်တော့
နည်းနည်းလေးတော့သတိထားစေချင်ပါတယ်အသက်အရဖြင့်တက္ကရောပြမယူသိန်းနဟံလည်း98နှစ်တောင်ရှိသွားပါပြီဒီကနေ့နုပညာလှုပ်ရှားနေတဲ့တေးမောင်ကျော်သောဆိုလင်ဖြတ်ထားတယ်ဒါဆရာဟင်းလိုက်ဆရာတရင်ရတာဆရာဟင်းလိုက်တင်ထားတာပါအခုအဲ့ဒါရအားလုံးလည်းတင်ပြဖို့ရှိပါတယ်ဒါပေမဲ့ကံအဆိုးပြီးတော့အင်တာနက်လိုင်းကဒီကိုဝင်မလာတော့ဥစဉ်ဗမန်းလုံးမရဘူးပေါ့ဟိုဒီကောင်လေးကိုဥစဉ်မထည့်ပြစ်လိုက်တာပေါ့အဲဟုတ်ပါဥစ္စာလည်းတရင်ပြန်မကြရဘူးမိကောင်းဆိုတော့ဒါ ਉਹ တော့ဥစဉ်မနှပြန်မြန်မာပြည်သိန်းနံနဲ့တွေ့တဲ့အချိန်မှာအဲ့ဒီလောက်တဲ့အချိန်မှာမြန်မာပြည်သိန်းနံအဲဦးအနေပြီးတော့မြန်မာမဟုတ်ဖွဲ့ချုပ်ကိုပို့ထားတဲ့စာကိုဥစဉ်ပြန်လည်တင်ပြသွားပါမယ်အဲ့တော့အခုတော့အင်တာနက်ကနေတော့ယူတင်ပြဖို့ဥစ္စာကိုဒီထက်ကမဝင်သေးတဲ့အတွက်ဓမ္မမိတ်ဆွေတို့မပြနိုင်တော့ခွင့်လွတ်ပါပြောချင်တာကတော့အဖွဲ့ချုပ်အနေနဲ့မဟုတ်ဆရာတော်ဖျားကြီးရဲ့အပေါ်မှာလာရောက်စော်ကားတဲ့ဒူတွေကိုလည်းတုံ့ပြန်တဲ့နေရာမှာဆရာတော်ဖျားကြီးရဲ့တဘောတရားအတိုင်းဒါတခါကမဟုတ်မြို့မှာမန်းလေးကရဟန်းတွေလာပြီးတော့မဟုတ်ဆရာတော်ဖျားကြီးကိုရဟန်းပြို့တမက်ကကလာပြီးတော့ကျတော့ဖျားကြီးကိုဆန္ဒပြတယ်ဆိုတာရှိခဲ့ပါတယ်အဲ့ချိန်မှာဒီကနေ့ဥက္ကဋ္ဌဤဦးအောင်နိုင်မြင့်ရဲ့ဖခင်ကြီးဦးမြင့်ဟာကျတော့ဖျားကြီးနဲ့အတူနေပြီးတော့တပည့်တော်ထွက်ရှင်းလိုက်မယ်ဖျားဒါတွေကိုတပည့်တော်အကုန်လုံးတက်ဆိုင်ရနဲ့မလုံနဲ့မလုံနဲ့သူအကုသူကိုအကုသူမဖြစ်စေနဲ့သူတို့တနေ့နားလေသွားပါလိမ့်မယ်မောင်မြင့်မင်းမလုံနဲ့ဆိုတဲ့ဟာလေးဦးစင်ကိုယ်တိုင်ဖတ်ရပါဒါဦးဇင်းတို့မဟုတ်ဖွဲ့ချုပ်ကထုတ်တဲ့စာအုပ်ထဲမှာလည်းပါပါတယ်ဒီလိုပါပဲဒီကနေ့အဆက်ဆက်သောဥက္ကဋ္ဌတွေမဟုတ်ဖွဲ့ချုပ်ကြီးမှာဒီလိုတောင်းဝန်ယူနေရတော့လေဦးဇင်းတို့အနေနဲ့တွေးရှိရတဲ့မဟုတ်ဖွဲ့ဝဲ940ဆရာတော်ဘာအနေနဲ့ကာကွယ်အနေနဲ့ခုနခွေးနဲ့ကြီးအာတော့ကကိုလည်းဦးဇင်းသွားရောက်ပြီးတော့ကိုယ်တိုင်စကိုင်းမှာရှိတဲ့ရှင်ဘုံနဲ့မုံရလန်းခွဲအဲ့မှာဦးဇင်းသွားပြီးတော့ထိုင်းပြီးတော့သူနဲ့တွေ့ဆုံပြီးတော့ဆွေးနွေးပါတယ်ဒါပေမဲ့ယူသားပြောတော့ကြော်ကြားလို့စိတ်သာရှိကြအုံနောက်မပြည့်ကြက်မပြည့်သလိုဆရာတော်ဖျားကြီးကိုတိုက်ခိုက်မှနာမည်ရမယ်လို့စိတ်နဲ့ခုနကကြီးအာတော့ကဥတန်ဝင်ဦးစင်းကိုလည်းအဲ့လိုပဲဘူးနီးတွေတန်အောင်အကုန်လုံးပြောပြီးတော့ပုတ်ခတ်ပါတယ်ဒါထားပါဦးစင်းလိုပုံကူမျိုးမပြောနဲ့ရောဆရာတော်ဖျားကြီးလည်းမနေရဘူးရွာမဆရာတော်ဖျားကြီးလည်းမနေရဘူးတိပိတကဆရာတော်ဖျားကြီးလည်းတပားမှမနေရဘူးနောက်ဦးစင်းကိန်းကအိုးကျန်တဲ့အားလုံးကိုတူတဲ့စော်ကားနေတဲ့ခွနကြီးအာတော့ကကောဥတန်ဝင်လည်းရှိနေပါလေ။ဇော်မြန်မာကရေးပါလေ။ရွေချက်ရှိပါလိမ့်မယ်အရှင်ဘုရားတိုက်ဆိုင်မှုမဟုတ်တော့ပါဘူးဆိုတာ။ယူသားပြောရင်တော့အခုလိုလာပြီးတော့ပြီးတော့ဥစဉ်လည်းပြောပြအောင်ပါပေါ့။ဥစဉ်ကတော့အခုလိုလာပြီးတော့ comment တွေမှာကြီးလိုက်တိုင်းမယူသားတဲ့ comment တွေပြောမှာပေါ့။ဥစဉ်တို့ comment တွေမှာမိမိပုံမတင်မဲနဲ့ Facebook သုံးယုံလေးပဲသုံးတဲ့ comment တွေရှိတယ်။မနေနိုင်လို့တက်ပြောတယ်ဒါပေမဲ့ကိုယ့်ဘက်ကတော့ပုံမှန်မဟုတ်တာတွေ့ရပါတယ်။ဒါလည်းသူတို့အကြောင်းမျိုးမျိုးကြောင့်ရှိမှာပေါ့။ Facebook ကိုကြည့်ချင်းလို့ဒါအကောင့်ဖွင့်ထားတာဝင်ပါခြင်းမပါခြင်းလို့မဟုတ်ဘူး။ဒါမျိုးလည်းရှိတယ်မယ်။ဒါပေမဲ့တော့အဲမင်္ဂလာပါအဲမြင့်ကြီးတို့ကိုထွန်းထွန်းတို့အမီအနုပညာအမီခံပြီးလူမျိုးပါတာနာတွေကိုဖြည့်ဆည်းနေကြအများနေပြီနော်တဲ့။ရှိပါတယ်။ဆိုတော့ဥစဉ်စကားတွေကိုခိုးရောက်တီအောင်မရအောင်ပြောရရင်မဟုတ်ဖွဲ့ချုပ်ကြီးရဲ့ဆောင်ရွက်ချက်ဟာစနစ်တကျရှိတယ်ဦးစင်းတို့ဒါအားလုံးလည်းမသိနိုင်ဘူးလေဆရာတော်ဖျားကြီးကအချိုးများမယ်ဆိုသူကထုတ်ပေးလိုက်တာပါအခုဖုံးဆက်ကြည့်တဲ့အခါမှာဖွဲ့ချုပ်ဥက္ကဋ္ဌနဲ့တစ်ဖွဲ့လုံးစိတ်မကောင်းအောင်ဘာဖြစ်လို့လဲဆိုတော့ဦးစင်းမြန်မာပြည်သိန်းနံနဲ့ကြော်လိုက်တဲ့အခါမှာလဲဒကာကြီးကဘာကြောင့်ကွေချမ်းပြန်မပေးလဲဦးစင်းတို့ကတရေးဆရာစီကိုပြန်ပြီးတော့ကွေချမ်းပို့ရတယ်ကျွန်တော်ဒီလိုဆိုတာအဆင်ပြေပါရဲ့လားဘယ်နေရာမှာအတန်တုံးဘယ်လိုလုပ်အောင်မလဲဒီလိုပဲပေါ့အဲဆရာတော်ဖျားကြီးကအလင်္ကာအနေနဲ့နိဗ္ဗာန်ရောက်ဖို့တစ္ဆာလေးပါးကိုတီးဖို့ပရိသတ်သမုပ္ပါကူနားလည်ဖို့ဒီတရားတွေရဲ့အနစ်ချုပ်ဖြစ်တဲ့ရှစ်တွယ်အလင်္ကာကိုမဟုတ်တာဝကမှန်ရင်တရားစခန်းတစ်ကျင်းဝင်အကုန်ရဘူးအချိန်မောင်းများတော့ဝင်ပြီးတော့ရနေကြတဲ့သူတွေနေနဲ့ဒီလိုကြီးဆူလိုက်တော့ယင်းထဲမှာမခံနိုင်ဘူးဖြစ်သွားတယ်လို့ဦးစင်းမြင်မိပါတယ်
တိဂိတာရီရဲ့တဘာဝအတိုင်းထတ်တွန်းတာထတ်ကွနာရီရှိသလိုဥက္ကဋ္ဌကြီးရဲ့ပြောစကားအရာပြောရင်တပည့်တော်တို့ကဒီလိုချက်ချင်းကြီးမြမအတန်ရိုက်လွှင့်လိုက်တဲ့အခါမှာတပည့်တော်အားလုံးလည်းမှင်သက်သွားတယ်စိတ်လည်းမကောင်းရဘူးလို့ပြောလာပါတယ်အဲ့တော့ဥက္ကဋ္ဌကြီးနဲ့ဘလူများအဆက်အသွယ်လုပ်ပြီးတော့သူ့ကိုဒါတောင်းပန်မှုမဟုတ်ဖွဲ့ချုပ်ကိုတော့လကောက်မဟုတ်တာဝကတကားတကမတနိုင်ငံလုံးမှာမဟုတ်ဆရာတော်ပြည့်ကြီးကိုကြီးညိုမဟုတ်တာနာအတွက်ဦးစင်းတို့ဆိုရင်ဒါမဟုတ်တရားကြောက်ဘုံကြီးဖြစ်လာဒါကြောင့်ဦးစင်းမဟုတ်အတွက်လုံနေတာဘသူကိုမှဘသူကိုဘယ်အရာမှမဟုတ်ဘူးဦးစင်းအသက်35မှာဒီတရားတော်လေးကိုအထုတ်လိုက်ရင်လည်းနောက်ဆုံးနေ့အတိုင်းအပြီးဘုရားကြိုးစားရင်အခု45မှာဝင်ခဲ့တာအခု16ဝါ18ဝါရောက်နေပြီဆိုတော့ဓမ္မမိတ်ဆွေတွေအနေနဲ့လည်းမဟုတ်ဆရာတော်ဖျားကြီးကြောင့်ဦးစင်းရဟန်းလောကမှာအများကြီးပဲဒီလားရှင်လောကမှာလည်းအများကြီးပဲဆရာတော်ဖျားကြီးတရားအထုတ်ပြီးတော့ကျန်တဲ့ဘယ်ဆရာတော်တရားဘယ်တရားကိုနာမိလို့တပည့်တော်ဖြစ်ရဟန်းဖြစ်သွားတယ်ဒီလားရှင်ဖြစ်သွားတယ်ဆိုတာဦးစင်းမတွေ့ဘူးရှိကောင်းရှိလိမ့်မယ်မဟုတ်ဆရာတော်ဖျားကြီးရဲ့တရားကိုနာတရားအထုတ်ပြီးတော့ဘုံကြီးဖြစ်တာအများကြီးပဲတော်တော်ဒီအများကြီးပါအေးရနာအဲဆိုတော့ဖဲသာနီအလုံးအကြည့်ရှုနေတဲ့ဓမ္မမိတ်ဆွေများအနေနဲ့ဦးစင်းမြမကြီးတိမ့်တယ် ਨੇ ဖုံးပြောထားတာလေးကိုဦးစင်းဖွင့်ပြပါမယ်အတန်လေးကိုနားထောင်ကြည့်ပါပြောင်းပြောချင်တာကတော့ဦးစင်းကမိုးကြုတ်ဖွဲ့ချုပ်ဥက္ကဋ္ဌကြီးစီကိုပြောလိုက်တဲ့အခါမှာဥက္ကဋ္ဌကြီးကနေပြီးတော့ဥက္ကဋ္ဌကြီးအလို့ဆိုရင်ဦးစင်းကြည့်ချင်ပါတယ် तू ကဘလို့ရေးပေးလိုက်လို့သူရေးတာလည်းရှင်းပါတယ်ဦးစင်းဒါအခုကပြလို့မရတာအင်တာနက်လိုင်းတွေမကောင်းတော့နောက်ဖုံးတစ်လုံးနဲ့ပြန်ပြဖို့ခက်နေလို့ပါဆိုတော့ပြန်ပြရင်တော့မြမပြီသိန်းနိုင်ရဲ့လိပ်စာအကုန်ပါပါတယ်ရှစ်လွာဒီကွန်ဒိုပါလေကနလန်အဲ့မှာနေထိုင်တာဖြစ်ပြီးတော့အဲ့လိပ်စာနဲ့အတူသူလက်မှတ်ထိုးထားပြီးတော့စေနာနဲ့ဆန္ဒဖြစ်ပြီးတော့သူလှုပ်ထားပါလို့ပြောတယ်ဒီလိုပဲ popular channel နဲ့ညီမပြီးသိန်းနံနဲ့ interview ထားတာလေးရှိတယ်ဒါလည်းဥမြခိုင်ကအခုညီကြောင်းပြီးတော့လွှင့်ထားတာအဲ့တည်းမှာလဲသူဖော်ပြတယ်ဆရာတော်ဖျားကြီးရဲ့တင်းနှစ်ပုတ်ကေညကင်းတော်ဆရာတော်ဖျားကြီးရဲ့တပုတ်ကေနောက်တပုတ်ကေသူအဲ့လိုပြောပါတယ်ဆိုတော့အခုတနိုင်ငံလုံးမှာရှိတဲ့မိုးကုတ်အဖွဲ့တွေဒါဟန်မျိုးမွန်ပြောလိုက်တော့ရှင်များဒါရန်ကုန်အဖွဲ့ချုပ်ကတော့ပေးလိုက်တာနဲ့တူတယ်ဆိုရာမှန်ကန်တဲ့အတိုင်းပဲဦးစင်းဖုံးဆက်ကြည့်တဲ့အခါမှာဒီမှာ3/5/2024မှာစတင်ပြီးတော့ခွင့်ပြုမိတ်တောင်းတယ်ပေါ့ဒါပေမဲ့ခွင့်ပြုတဲ့စာမှာဗာရေးတာလဲဆိုတော့အဲမဟုတ်ဆရာတော်ဖျားကြီးဟာတရားတော်ကြီးဟာအများပိုင်တဲ့အတွက်တာနာတော်တို့တက်မယ်ဆိုရင်လောက်တော်ကိုခွင့်ပြုတယ်ဒါလို့လူကြီးတွေရှော့ပြမဟုတ်ဆရာတော်အများစုအံ့ဩသွားညောင်ဒီသိန်းတော်ကိုကြီးညိုပြီးတော့ပုံကိုယ်ကြီးအားလုံးလဲရှော့ပြသွားတယ်ဆိုတော့ဟိုအရင်တော့ရဲ့အမေရိကန်ကိုပြန်လာတဲ့ညောင်ဒီသိန်းတော်ရဲ့ပုံသဏ္ဍာန်တွေအမူအရာတွေအများကြီးပါပဲပြောင်းလဲနေတာတွေကိုလည်းလူတွေကဒီအချိန်မှာထိုးနှက်တဲ့အနေနဲ့ပြောကြတာပါအဲ့တော့ဦးစင်းကိုယ်တိုင်ညောင်ဒီသိန်းတော်ရဲ့ဖုန်းနံပါတ်ကလေးကိုရတဲ့အခါမှာဦးစင်းဖုန်းဆက်လိုက်ပါတယ်ဆက်လိုက်တော့ဆက်လိုက်တဲ့အခါမှာအသက်88နှစ်ရှိပြီးတော့သူနဲ့ဦးစင်းနဲ့ပြောတာတွေကိုဓမ္မမိတ်ဆွေနားထောင်မှုဦးစင်းတင်ပြပေးပါမယ်။အဲ။ဟုတ်ကဲ့ကြည့်ရရဲ့အစီအစဉ်လေးနေနဲ့ဘလို့လောက်ကြမှာလဲဆိုတာမိစင်နာတွေနေသွားလေ။ဟောရပါတယ်ဒီကကြီးတိုင်ဦးစင်းကဘူးမှန်မရှိဦးစင်းကြောင့်မှတပါးမင်္ဂလာပါ။ဟော။ဟေးမင်္ဂလာ။ဟောဘယ်ရောက်တော့မင်္ဂလာပါ။အဲသူပြောတာလေအများကြီးပါပဲ။ဦးစင်းအခုတော့ဒီမဲ့အတူလေးတစ်ခုပဲကြံတယ်သူပြောကြလား။အဲ့ဒါလေးပဲကြံတော့တယ်။ဟုတ်ပြီသွားလို့ဗျာ။ကြံကြရဲ့အစီအစဉ်လေးနေနဲ့ဘလို့လောက်ကြမှာလဲဆိုတာ။မင်းကနာလေးပြီးသွားလို့။ဟောရပါတယ်။ဒီကကြီးလာရင်ဦးစင်းကဘူးမှန်မရှိဦးစင်းကြောင့်မှတပါးတည်းပဲဒီမှာဦးစင်းမှာ
ဟိုဒကာကြီးရဲ့ကုသင်းနဲ့ပဲအပြန်အလှန်ပြောဆိုခြင်းမှာပဲအခုပဲဥက္ကဋ္ဌကိုဖုတ်တက်လိုက်တယ်။ဟောဟောဥက္ကဋ္ဌကိုဧည့်သည်ပါလိမ့်မယ်။ဘုမရှိကြီးကမလားဒကာကြီးကဒီကောင်ကိုကြွားမဲ့အလုပ်တွေမလုပ်အောင်ဦးပြားတော်တို့ဝါနာပေါ့။ဘာလို့ကြဒကာကြီးနဲ့နေနေရောဒါတို့တိုင်းပြည်ကြီးလူကြီးတယောက်ဆိုလို့အစော်ကားတဲ့အထက်ရန်သားနဲ့မလုပ်ကောင်း။ဟောဟောဒကာကြီးကဘုံချင်းနဲ့ဒကာကြီးကိုတက်ချင်းဝယ်ပြင်ကျူစားမှာပါ။ကူလေဥပြညချိုင်တော့ဥပြအမြဲတမ်းဒါသာနာနဲ့ပတ်သက်တာဒီရှင်းနေပြတာတော့ဒကာကြီးလာမယ်ဆိုရဲကြောင့်ဒကာကြီးရဲ့နူးညံ့တဲ့အကြောင်းအဲဒကာကြီးရဲ့ဗျာသူကသာနာဘုံမှာစောကားမဟုတ်ဆိုရဲအကြောင်းတော့အရင်ဆုံးကြိုတင်ပြီးတော့ခရင်းည9နာရီလိုက်လွတ်နေတဲ့အထက်မှာဒကာကြီးရဲ့ဖုံးဆက်တဲ့အတန်လေးကိုပြင်ပြပြီးတော့အားလုံးသူမျိုးမမြင်ဘူးတနိုင်ငံလုံးမှာရှိတဲ့မုဂုတ်တော်ကားတွေအဲ့ဒါလေးတော့ပြင်ကျော့ပြလိုက်မှာပါ။ဩကျေးဇူးများကြီးပါတယ်ဗျာ။ဦးဇင်းကတိုင်တောင်ယူတဲ့စိတ်နဲ့လှုပ်ပြီးတာပါတကယ်ကိုကိုသာနာကိုကိုကိုရိုင်းတိဆောက်တာပဲဦးဇင်းကတကယ်ကြီးပေါ့ရိုင်းပြပါဆက်ဆံနိုင်ရင်ဦးဇင်းသာနာကိုပြန်ဖြဲတယ်လို့ဆဲလို့ရှိမှာပေါ့အိမ်မကြီးအိမ်မကြီးတကယ်ကြီးလို့အမားတော့ဘယ်မှမကင်းညောက်ဘူးဟလာကုနာကပုဒ်ဇင်းနေမှန်းမများအမားမကင်းဘူးဒါပေမဲ့အရိယာလမ်းကိုသွားနေတဲ့သူတိုင်းမှာကုနာလို့ပေါ့မိမိကြောင့်သူတစ်ပါးစိတ်ချမ်းသာဖို့ပဲကြိုးစားမှာလေဟလာပါဗျာကောင်းပါပြီခိုင်နောက်ဗာမြန်တိချင်းလေးလေဦးစင်းကတော့ခုနဥက္ကဋ္ဌလည်းပြောလိုက်တယ်ဘုံဟိုဘယ်လိုလုပ်ဖို့ဥစ္စာပြောနေချက်သူ့ပြောပြတယ်လို့အဲမဂုတ်တာဝကကြီးအပေါ်မှာတောင်းမှန်ခြင်းနဲ့အဖွဲချုပ်ရဲ့လုံးဖွဲချုပ်ရဲ့အဲပြီးရလာတဲ့စေနာပေါ်မှာမာရင်းကတုံ့ပြန်မိတာရှိရင်လည်းဒါကိုရှင်းလင်းပြသချင်ပေါ့သူတို့ပြောတော့အဲ့လိုမြမတမ်းတိုင်းရင်းဖြစ်တာဒါသူတို့လုံးဝမသိဘူးပေါ့နောက်ပြီးဒီဥစ္စာလေးတွေအဲ့ဒါလေးတွေကိုပြောခဲ့တော့အဲ့ဒါလေးကိုကပြန်ပြီးရှင်းပြမှာပေါ့ဒါပါပဲပြောရပါဗျာအဲ့ဒါလေးကိုဒီကကြီးအောင်တော့အများကြီးအောင်ဘုရားကွန်ကြီးသာနာဆောင်ရွက်ဖွင့်နေဟိုအပြန်အလှန်ဆွေးနွေးခြင်းဆိုတော့ဦးဇင်း7 minutes TikTok YouTube Facebook အကုန်လုံးမှာဦးဇင်းတင်ပါတယ်ပြောပါဗျာဦးဇင်းကမီဒီယာနဲ့သာနာပြုရကြိုက်တယ်ဦးဇင်းကိုယ်တိုင်အသက်45မှာဖွင့်ကြီးဝင်လာတာအခုဦးဇင်းတက်ချော့တက်တက်60 second ဝါလေးမှာပါပြောပါဗျာဒီကကြီး YouTube Facebook Internet TikTok မှာဦးဇင်းဘုရားကွန်ကြီးဆရာတော်လို့ရိုက်တယ်ပေါ်လာပါလိမ့်မယ်တွေ့ခဲ့မလားပြောပါဗျာကြည့်ပြီလားကြည့်ရသေးဘူးလားမကြည့်ရသေးဘူးခင်ဗျဟုတ်ပြီဟုတ်ပြီအခုပဲဥက္ကဋ္ဌနဲ့ဖုံးရတယ်မလိုင်းရမကောင်းတစ်ချက်ကောင်းတစ်ချက်ဒကာကြီးနဲ့လိုင်းကောင်းလို့ဥက္ကဋ္ဌနဲ့မကောင်းဘူးဟောနေပြီတော့ပြောလိုက်ပါလို့ဟုတ်ဟုတ်ကဲ့ဒီမှာဆရာ sorry ပါ sorry ပါဒီတော့ဖုံးချလိုက်ပါမယ်ခင်ဗျာမနေ့ကတွေ့ပါမယ်ဟုတ်ပါပြီချမ်းသာလွတ်မြောက်နိဗ္ဗာန်ရောက်ပါစေသစ္စာတည်သောပုဂ္ဂိုလ်သူဖြစ်ပါစေဒီမှာဆရာပြေဆုံးပါလို့ဒီပြေဆုံးပါလို့ဆိုတော့ဟိုအစပိုင်းမှာတော့ဦးစင်းနဲ့ဟိုအကြံဉာဏ်ဆွေးနွေးထားလေးတွေရှိတယ်အခုကြည့်လိုက်တော့မတွေ့တော့ဘူးဖြစ်နေတယ်။မြို့တော်ပင်ဆိုစကားမှုပေါ့။တကဓမ္မမိတ်ဆွေများအခုတကကြီးဥလမိုးလို့ဦးစင်းစီကိုပို့ပေးထားပါ။ဦးစင်းကျန်နိုင်လေအဲဆက်လက်ပြီးတော့အဲဆွေးနွေးသွားဖို့ရှိပါတယ်။ဆိုတော့ဟိုဒီမြဘီသိန်းတန်ကိုဦးစင်းဖုန်းတံပတ်ကိုတော့မကုတ်ဖွဲချုပ်ကပေးလိုက်တဲ့ဆောင်ရွက်မှာကြည့်ပြီးမှဦးစင်းတခါလေဆက်လိုက်တဲ့အခါမှာအဲတကကြီးနေနေလေအဲသူအသက်ရွယ်အရာတကယ်လဲဒီပေါ်မှာစော်ကားလို့သိမရှိဘူးလို့သိရပါတယ်ဒါပေမဲ့ငုတ်ငုတ်ဖွဲချုပ်ကိုတော့သူ့ကိုပြောလိုက်တယ်ဒကာကြီးအဲ့ဒါဒကာကြီးလဲနုပညာသမားတယောက်ဖြစ်လာရင်တင်းရေးဆရာစီကိုဦးစင်းတော့ခွေချမ်းပို့ရတယ်လေလို့အတူတူအဲ့လိုတော့မလုပ်ဖြစ်ဘူးတဲ့အဲ့ခွေချမ်းပို့တဲ့ချင်းအားဖြင့်တင်းရေးဆရာဆိုရင်ပြင်မယ်အဲ့ဒါလေးတော့မကောင်းဘူးအဲ့ဒါလေးတော့မလုပ်ပါနဲ့အဲ့လိုပေါ့ဟိုဘုရားကအတန်တဲ့အမှုရာဟန်နေတဲ့တခုခုလွယ်မှားခြင်းအကြောင်းတရားလေးတွေကိုတော့ဦးဇင်းတို့အများမြင်ပြီးသားဖြစ်ပါတယ်ဒီလိုပဲအခုပေါ်ပူလာဂျာနယ်နဲ့အင်တာဗျူးထရာလေးကိုလည်းဦးဇင်းကတွေးလိုက်ပါတယ်အဲ့တော့အခုဒီမှာတင်ပြဖို့လုပ်တော့လဲအချိန်အားဖြင့်ဟိုဘယ်လိုပြောမလို့အင်တာနက်ဒီရဲ့နေ့အခက်ခဲဟာတော်တော်များများတနိုင်ငံလုံးခံစားနေရမှာထင်တယ်အခုစားတစ်လေးလုံး VPN ခက်သွားပြီးဦးဇင်းတို့လည်းတနေ့ကုန်မှညနေမှပဲကြည့်ရတော့တယ်လို့ပြောရမှာဖြစ်သွားပါတယ်။ကောင်းပြီဆိုတော့မနှခင်ကြရင်တော့အဲဦးဇင်းလိုက်လို့မို့တော့ဆန္ဒမရှိပါဘူး။ဘောင်းဆိုတော့ဟိုပုဂ္ဂိုလ်တယောက်ဗာနိုင်ငံရောဆိုတော့တယောက်အပေါ်မှာအဲပုတ်ခတ်ထားတဲ့ဦးဇင်းတို့ဆရာတော်ဖျားကြီးရဲ့တာဝကရိအနေနဲ့ဇိုင်းကြရင်ဦးဇင်းတို့နစ်နာပါတယ်။ဒါလိုပဲဥက္ကဋ္ဌကြီးနဲ့မုဂုတ်ဆရာတော်ဖျားကြီးရဲ့တာဝကတပည့်များဟာမြန်မာညံတိမ်ဝေခြင်းနဲ့တာနာတော်ပေါ်မှာစစ်မှန်တဲ့ဓမ္မရဖို့တရားသိဖို့သာအဓိကပါဦးစင်းလဲကြော်ကြားဖို့ဝင်လုပ်နေတာမဟုတ်တလို့ခုနလိုအများစိတ်မကောင်းတဲ့အခါမှာ
Jaria, Tia, Dijo, who's in Winnet Boba. Name you run a mobile. Who looked in that local look dava? Oh, Nimengasa, Fanny, the Quinagi Adogale, the Ningalamo, who's in a rabbit, what do you have? Do not be my tweet, Pogu, the Alma Mishiva, who's in Pepuma, Dindava. I met Duara Tabby, who's in Boma, Abiru, Kongura, Diari, Sura. Oh, buddy, my name, Joan, no. Uzen di fue yo ye a mi ya yo en fue yo garo se me cao na chide gaye tita de tao manyo lulare time a tu me pio lulo uzen no a tao yubiro ora guin si aroga son ye pirale se me cao ne si aro damro mi agale tao shao uzen si u uga y dao di time tane ตานาวญุ่นน่อมโกเสี่ยวรญุ่นน่อนิโกงากาจีอะโลอะหมายบ่อะโลลุจาบะตะเกรอแลมิมิเยดอดาจอกตะเฟ็ดหลูบัวเป็ดทาแลมะก้องดะหลูคุณาหลูอติติยาสิบิ่ดอะเต็ดเหยออาภิ่นชิเสนานีบิ่ดะลောက်จ้ํามาเนี่ยมะบิเต็งน่ะเยติโซดันเนี่ยตะคาวะโกโกไรซอซอแลแลอินเทอร์เน็ตไลน์อ่ะมะก้องมาอูดาจอกยัดตัวดาบะเอ่อนาวซงเปียวเจินน่ะรอทีนี้ ဒီနေရာနေပြီးတော့မဟုတ်တာနာတော်ညံနိုးပြီးတော့မြန်မာနိုင်ငံမှာမဟုတ်အဖွဲ့တွေကရန်ကုန်ကဒဂိုင်းဥဒ္ဒန်နိုင်လို့သာဒလူဥမဆောင်ရဲ့ဥစဉ်ဒီချိန်မှာကြံနေမှာမဟုတ်ပါဒါမဟုတ်အဖွဲ့ချူးကြီးရဲ့ဂုံမှာပဲဒလူပဲအစနစ်တကျအဖွဲ့စည်းပြီးတော့အစနစ်တကျထိမ့်သိမ့်နေလို့သာလဲဒီကနေ့မဟုတ်ဆရာတော်ဖျားကြီးတရားတွေဟာလူကတာနာပြုတာပါအခြားအခြားသောရှေ့ဆရာတော်ကြီးတွေတာနာပြုတယ်လက်
ตัวอะไรชื่อเดี๋ยวลูกเจ็ดเดือนแล้วลูกเรียนสิวชาวโรบียาเอ๋จุดนี้ไงเลยเสียหน้าดีชาวโรบียาเขาจ้างเรียนตีอะไรอ่ะน้องนี่ป้าอุ้มยาสวะรียาลีพี่ลาอุ้มมาวะลุงยาอุ้มมาวะฉันตาอุ้มมาวะอีจันยาอุ้มมาวะชาวโรบียาเดียวดีบีโร่ฉันน่ะลุงยาเดียดูรี ดังนั้นเลยอ่ะมาเก่าผิดนี่เลยอุ้งมาเส้นดังนั้นไล่ลงเต็นท์ฮาราบะจูซี่เลยอ่ะปีเราอุ้งนู้นวิจิเนสสังวาเลยฮาริโออุ้งนู้นกงนู้นได้ใจเป็นปีเนี่ยบะเพราะฉะนั้นเราหน้าบิดได้ไหนเนี่ยนั่นลงนั่นเนี่ยที่ดังนั้นไล่สักอย่างนี่รู้บะเพราะฉะนั้นเราอุ้งนู้นโมกุพ่อเจ้ากูพงศ์จีเจ้าข้ามาคุ้มส่วนยิ่งดังนั้นเราที่จะวุ่นนี่รู้พ่อเจ้าเส้นนี่ ไม่ได้ผู้เสียรับใช้ที่อารมณ์ยันเส้นยีด้วยลวดเดียสาวดีอันนี้บิดอเป็นยังเชื่อเชื่อเราจะเป็นยังอารมณ์เราบีบีลูตีอะไรเสียรับใช้ยันเราทุกข์กันสาวลิซังอาอุกุเลยผู้เสียงพ่อเจ้ามาก็ไม่ใช่อะไรเขาหนีเรามาหรอยันผู้เสนอผู้กู้ไฟจูดีสาวดีอารมณ์ดันเส้นบีบีลู จะดีอะไรลูกอันใดเลยเสร็จแล้วบิดอแม่งนั่นตั้งงานมานาก้าช้าท่าเลยตาวันนี้เลยเสร็จแล้วยืมบิดอเพื่อจะเจียสาวดีเลยพี่สงสารบิดลูกผู้เสียงจะดีอะไรดาวอุกราอิสยาโรมาหูเบาผู้เสียงอะไรมาตัวอุจิเอตาวันนี้อุเมจไม่ได้มาพบบ้าสิ่งใดมาพบสิ่งลูกสรุปที่มุกอุดยากูอาทุนนี่เลย จากการกมาเองนี่เนี่ยเลยคุณนักการลู่ดันเสียงวิจารสาวดีเต้คุยดีคุณรู้สิ่งดีดีชิบาร์เอ๋ป้าเจ้าเนี่ยสุรอแม่งเราตั้งงานนาก้าแล้วยับยับยับจ้าตัวรอมาเก่าบุ้งสุรอยาเล่เทียเว้แม่งเราตั้งงานมาแล้วก็พวกเราเสนกับชาตาบีเร่อารมณ์สองยันนี่ด่าพี่สงเราพี่เนบีลูกยาดีอะไรเอี้ยคุยเรื่องมาเสียรับใจเอ๋ อยู่ก็อยู่มาพ่อสุดรู้ไปเจ้ารับใจเตรียมรอดิวพวกเวสเซนเน่ส่งเพียดเด็กเชลเลดีพิวเวนเพียงเซนยาระพี่ส่งเราเลยชินิลุเชลเลดีรอมาก็พวกเจ้าเนี่ยเลยเสด็จเจ้าบ้าเอ็มยังไงก็มาพวกเราบางกุยอาจจะเล่ากันกูนี่กูเห็นกูเล่าหนี้เจ้าอีเม่ที่พวกเจ้าจี้มูรีพาวนี่กูรอคุณนุ่มลุงมุนับจ้ารอเฮียนี่เนี่ยกูรู้ที่จะชินิมาสู้บุถ้าก็คุณนุ่มธรรมกิจก็
ညချမ်းသွားတယ်မှာပါပါတယ်အဲဓမ္မဂိတဖြေတဲ့အထက်မှာလည်းအဲ့လိုအတန်ဆူလိုက်ပြီဆိုအဲ့လိုဆောင်ဒီလေးလုံးနဲ့သူတို့ကလောက်တာဘီဗီယံခဏခဏလုံးရမရတော့ဘူးဒီလေးလုံးနဲ့မရတော့အခုဖုံဖုံလိုင်းပေါ်မှာတင်လိုက်တယ်ဖုံဖုံလည်းမနေ့ကမှဟိုလိုင်းသွင်းနေတဲ့အကုန်လုံးဘီဗီယံကဒီလေးလုံးကတခုဖြစ်လို့ရှိမှာပေါ့ကောင်းပါပြီဆိုတော့ဦးဇင်းတို့ဒီလိုင်းရလဲခဏခဏပြတ်နေတယ်အဲဦးဇင်းလည်းအခြားလိုင်းရမှာတက်နေရဲ့ဘီဆိုတော့လိုင်းရလည်းမကောင်းတဲ့အတွက်ဓမ္မမိတ်ဆွေများကိုဦးဇင်းတို့ဒီလောက်နဲ့ပဲအဲရရင်ကောင်းမယ်ထင်ပါတယ်ဘာလို့လိုင်းကခဏခဏကြာနေတော့ကြည့်ရတာရောအဆင်ပြေလားမသိဘူးညီစိုးမဆိုးကားဘူးအဲဆိုတော့ဒီမှာပြီးတိန်းနံနဲ့အင်တာနက်လိုင်းညာမကောင်းတော့ဦးဇင်းတို့ဒီကပြောရတာခဏခဏပြုတ်ကျနေပါတယ်ညီစိုးမဆိုးစကားမှုအဲမြန်မာနိုင်ငံဦးဇင်းအဲဘုဂုတ်တာဝကများအားလုံးကိုလည်းဒီနေရာနေပြီးတော့စိတ်ချမ်းသာအောင်ကျူးစားပေးတဲ့အနေနဲ့မြော်ရီတိန်းနံနဲ့မနေ့ပြန်မှာတွေ့မှာပါအဲမြော်ရီတိန်းနံအနေနဲ့လည်းအဲနူးညံ့စွာဦးဇင်းတို့ဆွေးနွေးလိုက်တဲ့အခါမှာတာနာရောတိုက်ခိုက်ခြင်းနဲ့စိတ်စော်ကားခြင်းနဲ့စိတ်အခုနကတချို့တကာကြီးပြောသလိုပေါ့ဟိုတမင်တက်တဲ့အဲ့လိုမဟုတ်ပါဘူးသူကိုယ်တိုင်လည်းဘုဂုတ်တရားကိုလိုက်စားပြီးတော့အသက်အရွယ်အပြင်80နာနီးနေတဲ့ဟုတ်လားအင်းငါလည်းဒီကတော့နော်ဒါဘီဘီယံဘယ်ကြည့်မလဲလမ်းရပြုတ်နေတော့အလုံးပြောတာပြောရတာခဏရတော့မိရလည်းမလာဓမ္မမိတ်ဆွေတွေကိုလည်းအစော်ကားလိုမဖြစ်ချင်ပါဘူးအဲဦးစင်းရဲ့ဘဝတမိုင်းလေးကိုပြောပြမယ်လို့ဦးစင်းစဉ်းစားတာကလိုင်းခဏခဏကြာနေတဲ့ slow connection နေနဲ့ဖြစ်နေပြီးတော့အကြည့်ရှုနေတဲ့တက္ကသိုလ်မှတွေကိုစော်ကားလို့လည်းမဖြစ်ချင်ဘူးအဲမိရလည်း aggressive မလာသေးဘူးအဓိကတော့ပြောပြစရာပုံနေနဲ့တင်ပြစရာတွေတော့အများကြီးပါပဲဆိုတော့ဟိုအရေးကြီး internet line တွေကတရားတွေကမရတော့ကြတော့ဦးဇင်းတို့ဒီကမှပြန်ပြီးကြည့်ရတာပြန်ပြီးတင်ပြရတာမပြည့်စုံဖြစ်နေပါတယ်အဲနောက်ဆုံးအနေနဲ့ပြောချင်တာကတော့အဲမဟုတ်ဖွဲ့ချုပ်ကြီးအမြဲတမ်းတည်ရှိနေသည်မိမိတို့တရားကိုလိုက်စားပြီးဆရာတော်ဖျားကြီးရဲ့တာနာတော်ကိုဆက်လက်အောင်မြင်အောင်ကတော့ညီမကြီးတိန်းနံအနေနဲ့လဲစော်ကားလို့ရင်မဟုတ်ဘူးလို့တော့သိရပြီမဲ့သူဘလို့ဒီအဲကျုပ်ကြီးညံပေါင်းဘူးလူရဆက်တာဟောပေါ့စီရောဟောအားကြောင့်ဦးစင်းဒီမှာ like ကလေးကိုဖြုတ်လိုက်ပါတော့မယ် like ကကောင်းလိုက်မကောင်းလိုက်ဖြစ်နေတဲ့အတွက်အားလုံးကြည့်ရှုနေတဲ့သူတွေအတွက်လည်းအခက်အခဲဖြစ်တယ်ဦးစင်း